ခုတကလည်းကြာလာတော့ကဘာတော်လောက်ကြီးသွားစီစဉ်မှာဒီတစ်ပတ်စီစဉ်မှာဘယ်လိုသွားကြမလဲနန်းလောင်ကြီးဟုတ်ကဲ့ပါရှင်ဒီတစ်ခါတော့အာဂျင်တီးနားနိုင်ငံမှာရှိတဲ့အလဲခေရွာကြီးတရွာကိုသွားကြရအောင်ပါအလဲခေဆိုလို့အလဲခေထဲကတည်ရှိတဲ့ရွာတော့မဟုတ်ပါဘူးရှင်ကင်ဆာရောဂါခံစားရတဲ့အာဂျင်တီးနားတထေကြီးတယောက်ကသူ့အသက်မသိခင်ဆောက်သွားခြင်းနဲ့ဆိုပြီးကိုရိုင်းပါဝင်ဆောက်လုပ်ပြီးတော့စိတ်တိုင်းကျဖမ်းနှိမ်ထားတဲ့ရွာကြီးတစ်ခုရှိပါတယ်အလဲခေကဂျေးရွာတွေကိုသဘောကျဖမ်းနှိမ်ထားတဲ့ကမ်ဘနိုပိုလစ်ရွာကြီးစီကိုမဆူမြတ်မုံကကဘာတလောခီးသွားအစီအစဉ်ကနေခေါ်သွားပါလိမ့်မယ်ရှင်အာဂျင်တီးနားနိုင်ငံဘွယ်နိုဆိုင်းရက်စ်မြို့ရဲ့အနောက်တောင်ဘက်မိုင်20လောက်မှာတည်ရှိတဲ့ကွန်ဇာလေးစ်ကာတန်မြို့မှာထူးခြားတဲ့ပုံစံအဆောက်အဦတွေနဲ့စိတ်ကူးယဉ်ဖန်တီးထားတဲ့ရွာကြီးတစ်ခုရှိပါတယ်။ကမ်ပါနိုပိုလစ်လို့နာမည်ပေးထားတဲ့စိတ်ကူးယဉ်ဒီရွာကြီးကို1980ပြည့်နှစ်ပိုင်းတွေတုန်းကတန်းကျွယ်တထေးကြီးအန်တိုနီယိုကမ်ပါနာကဖန်တီးခဲ့တာဖြစ်ပါတယ်။သူ့မှာလေကြောင်းကင်ဆာဖြစ်နေပြီဆိုတာကို1986ခုနှစ်မှာသိခဲ့ပြီးတဲ့နောက်မှာတော့ဧက600ကျော်ကျယ်ဝန်းတဲ့မြေနေရာပေါ်မှာအလဲခေတုံးကရှိခဲ့တဲ့ကျေးရွာမျိုးသူအသက်မသေးခင်ဖန်တီးမယ်ဆိုတဲ့စိတ်ကူးနဲ့ဆောက်လုပ်ခဲ့တာဖြစ်ပါတယ်။အခက်အခဲအမျိုးမျိုးကိုကြော်ဖြတ်ပြီးတော့1980ခုနှစ်မှာတော့သူ့ရဲ့စိတ်ကူးရင်ရွာကြီးကိုစတင်ဖန်တီးစောင့်နိုင်ခဲ့ပါတယ်။ Antonio Campana quiere este campo en la década del 70. စိုက်ပျိုးမွေးမြူရေးခြံကြီးလုပ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ Antonio Campana ကဒီမြေနေရာကြီးကို1980ပြည့်နှစ်ပိုင်းတွေမှာဝယ်ခဲ့တာပါ။နောက်တော့ဂျမားရေးအခြေအနေကြောင့်သူ့ဘဝအတွက်အပြောင်းလဲတွေလုပ်ခဲ့ပါတယ်။ကျူတင်ပြစင်တာလဲဘာမှမလုပ်ပြီးသူကရရဲ့အကူအညီလဲမရှိပဲအချိန်တွေကုန်သွားအောင်စိတ်ကူးရင်ရွာကြီးကိုသူဖန်တီးခဲ့တာပါသူကင်ဆာကိုပျောက်အောင်ကုနိုင်နိုင်မနိုင်နိုင်ဒီဟာကိုတော့စောက်ဖြစ်အောင်စောက်မယ်ဆိုပြီးစခဲ့တာပဲဗျထူးခြားတဲ့စိတ်ကူးညံတွေနဲ့ရွာကြီးတစ်ခုဖန်တီးပြီးအန်တိုနီယိုကမ်ပါနာကသူ့ရဲ့ဘိုးဘွားတွေကိုရည်စူးဂုဏ်ပြုချင်တာဖြစ်တယ်လို့ဆိုပါတယ်သူ့ရဲ့စိတ်ကူးရင်ရှေးရွာကြီးတွေကအဆောက်အဦတိုင်းမှာပြန်သုံးပစ္စည်းတွေကိုအသုံးပြုထားတာတွေ့ရနိုင်ပါတယ်။ဘွယ်နိုဆဲရစ်မြို့တွေကအရင်ပါလာမိုဟစ်ပိုဒရိုးမြင်းပြိုင်ခွင်အဟောင်းကတကယ်ရွက်တွေဒေသခံလေလံပွဲတွေကနေဝယ်ယူရသမျှတိုလီမိုလီပစ္စည်းတွေအမျိုးစုံအပြင်သူများဆွန့်ပစ်ထားတဲ့ပစ္စည်းပေါင်းထောင်နဲ့ချီကိုစိတ်ကူးရင်ရွာတွေကအဆောက်အဦတွေထဲမှာပြန်လည်အသုံးပြုထားပါတယ်။ Lo curioso o lo inteligente o တခြားသူတွေအသုံးလေးမရှိတဲ့ပစ္စည်းတွေကိုသူကပေါက်ပေါက်ရှာရှာသုံးခဲ့တာကရည်စရာပဲကောင်းသလားညံထူးတယ်လို့ပဲပြောရမလားမသိပါဘူးဥပမာကောက်ပဲသီးနှံတွေတူလောင်တဲ့ကြည်ကိုပြောင်းမြန်လုပ်ပြီးအိမ်အမိုးပေါ်မှာမွေရိုးပုံစံမျိုးဖြစ်အောင်လှုပ်ထားတာတို့နိုင်ငံတွေကိုအုတ်ကျိုးအုတ်ပဲ့တွေနဲ့လှုပ်ထားတာတို့ကိုပဲကြည်လေပစ္စည်းတွေအားလုံးကိုလွှင့်ပစ်စရာမလိုဘူးပြန်သုံးလို့ရတယ်ဆိုတာကိုသူကလက်တွေလုပ်ပြခဲ့တာပါတံပန်းတကားတွေကိုမျက်နှာချက်လှုပ်ထားတာမျိုးတွေလည်းတွေ့ရနိုင်ပါတယ်အခုလိုပစ္စည်းဟောင်းတွေကိုပြန်သုံးထားတာကပဲဒီစိတ်ကူးရင်ကမ်ပါနိုပလီစ်ရွာကြီးရဲ့ထူးခြားမှုတစ်ခုလို့ဖြစ်နေပါတယ်ဒီ también se resignifica porque todo eso esto que tiene antigüedad tiene historia အလုံးကသူ့အနေနဲ့သူတိတ်ကိုအဓိပ္ပာယ်ရှိပါတယ်ပစ္စည်းတိုင်းကဥဟောင်းသွားပေမဲ့နောက်ခံတမိုင်းရှိကြတယ်မဟုတ်လားရှင်ဒီကတကရွက်တွေတိုင်းဝင်းတကားတိုင်းမှာသူတို့တစ်လွင်ခဲ့တဲ့အချိန်တမိုင်းကိုပြောပြနေတယ်လို့ပါကျွန်မကတော့တိတ်ကိုသဘောကျပါတယ်Y uno empieza a volver para atrás. Y bueno, es lindo volver un tener. Hoy en chain တွေကိုပြန်ရောက်သွားတယ်လို့ပဲဗျ။ကျွန်တော်တို့အဖိုးဖေးတွေခေတုံးကရှိခဲ့တဲ့ပစ္စည်းတွေကို Antonio Campana ကပြန်သုံးထားတာတွေ့ရတော့အမှတ်ရစရာတွေဖြစ်တာပေါ့ဗျာ။အခုလိုတမှုထူးခြားနေတဲ့အဆောက်အဦတွေစောက်ဖို့ဘယ်ဘီသူကရဲ့အကူအညီကိုမှ Antonio Campana မယူခဲ့ပါဘူး။အဆောက်အဦဒီဇိုင်းတွေအထဲကပြင်ဆင်မှုတွေအားလုံးကသူ့ရဲ့စိတ်ကူးဖန်တီးမှုတွေဖြစ်ပါတယ်။လေချောင်းကင်ဆာဖြစ်တယ်ဆိုတာစသိတဲ့အချိန်ကနေနောက်အနှစ်20ကျတဲ့အထိသူအသက်ရှင်နေထိုင်ခဲ့ပြီးတော့သူ့စိတ်ကြိုက်စိတ်ကူးရင်ရွာကြီးကိုဖန်တီးဆောက်ခဲ့ပါတယ်။တချို့နေ့တွေဆိုရင်တစ်နေ့ကို16နာရီလောက်စိုက်ထဲမှာပဲနေပြီးအလုသမားတရာလောက်ကိုစီစဉ်ညွှန်ကြားခဲ့တယ်လို့ဆိုပါတယ်။ထူးခြားတာတစ်ခုကတော့အဆောက်အဦတွေနဲ့ပတ်သက်သမျှဆောက်လုပ်ရေးအစီအစဉ်တွေတစ်ခုမှမကြံရိုက်ခဲ့တယ်လို့သူ့ရဲ့ဖန်တီးရွာကြီးထဲမှာဘယ်သူကမှလည်းညအိမ်ညက်နေပေးမနေပါဘူး။2008ခုနှစ်မှာတန်းကျွယ်တထေးကြီးကမ်ပါနာကွယ်လွန်သွားခဲ့ပြီးတဲ့နောက်ကျမှသူ့ရဲ့မိသားစုကအများပြည်သူကိုဝင်ကြီးခွင့်ပြုခဲ့ပါတယ်။တပတ်ကို၄နာရီကြာအများပြည်သူအတွက်ဖွင့်ပေးပါတယ်။မင်္ဂလာဆောင်ပွဲတွေကျင်းပဖို့ကုမ္ပဏီအစည်းအဝေးတွေပါတီပွဲတွေသီးသန့်ပါတီပွဲတွေကျင်းပဖို့အတွက်လည်းနေရာငှားလို့ရတဲ့အပြင်ရုပ်ရှင်ဓာတ်ပုံအလှရိုက်ချင်တဲ့ဆိုရင်လည်းဘွယ်နိုဆဲရစ်မြို့ရဲ့အနောက်တောင်ဘက်မှာရှိတဲ့စိတ်ကူးရင်ကမ်ပါနိုပလစ်ရွာကြီးမှာနေရာငှားလို့ရပါတယ်ရှင်။